အစကတည်းကရှောင်တဲ့အရာတွေကိုမရှောင်ခဲ့ဘူးအစကတည်းကပြုတ်တဲ့အရာတွေကိုမပြုတ်ခဲ့ဘူးဆိုလို့ရှိရင်နောင်မှနောင်တတွေရကြတယ်လူချင်းချင်းဆက်ဆံတဲ့နေရာမှာလူတစ်ယောက်နဲ့တစ်ယောက်မှာဇယိုက်တွေမတူဘူးအဲ့ဇယိုက်မတူတာတွေကိုဆဆဦးဆုံးနှုတ်ဆက်စကားပြောတဲ့အချိန်မှတည်းကတိတာစွာမြင်ရပါတယ်ကိုမောဟဖုံးနေတဲ့အတွက်ကြောင့်မလို့မမြင်တာပါပထမဦးဆုံးစပြီးတော့ဆက်ဆံလိုက်တဲ့အချိန်မှတည်းကသူ့ရဲ့ဇယိုက်ကဘလို့ရှိတယ်သူသည်အတ္တကြီးတဲ့သူလားဒါမှမဟုတ်မျှပြီးတော့တွေးတတ်တဲ့သူလားသူသည်ကျင်နာပြီးတော့ကူညီတတ်တဲ့သူလားသို့မဟုတ်တကူကောင်းဆန်တဲ့သူလားဆိုတာစကတည်းကသိတယ်အဝင်းကျင်မှာအသားကျပြီးတော့လောကကိုတော်တော်နတ်တဲ့သူတွေဟာအစကတည်းကသိတယ်အဲ့ဒီချိန်မှာရှောင်တဲ့သူကိုရှောင်လိုက်ပါတယ်မပေါင်းတဲ့သူကိုဆက်ပြီးတော့မပေါင်းတော့ဘူးဘာမှပြဿနာတွေမဖြစ်ခင်စောစောစီးစီးလမ်းခွဲလိုက်နိုင်တယ်ဒီတော့နောက်ဆက်တွဲဖြစ်လာမဲ့ဆိုးကျိုးတွေကိုမခံစားရတော့ဘူးနောက်တချို့ကကြတော့တရက်နှစ်ရက်အတွင်းမှာသိနိုင်တယ်အတူတူစားကြတောက်ကြတဲ့အချိန်တစ်ခုကြုံပြီးတာနဲ့သူဘလို့လဲဆိုတာသိသွားပြီသို့မဟုတ်ခရီးတစ်ခုကိုအတူတူသွားလိုက်တဲ့အချိန်မှာလဲသူဘာလဲဆိုတာသိသွားပြီသိသွားရင်အဲ့ဒီတစ်ခါဆက်ဆံပြီးရှောင်လိုက်လို့ရတယ်သို့ပေမဲ့တချို့ကမောဟဖုံးလွှမ်းနေတဲ့အတွက်ကြောင့်မလို့နောက်အလိုလောဘကလည်းရှိနေတဲ့အတွက်ကြောင့်မလို့ကိုယ်နဲ့ပတ်သက်တဲ့သူစီမှာကိုမျောလင့်တာများရလေမလားလို့မိုက်မဲစွာမျောလင့်တတ်ကြတယ်အစာကလေးကအတ္တကြီးနေတဲ့သူတစ်ယောက်ကိုရုပ်ကြည့်ပြီးတော့ကြွေတာခိုက်တာဆိုတဲ့သဘောမျိုးပေါ့နောက်သူ့ရဲ့စီးစိမ်ကိုကြည့်ပြီးတော့ကိုယ်စိတ်ကသူ့ဘက်ကိုပါသွားတယ်ဆိုတဲ့သဘောမျိုးပေါ့အလိုလောဘရှိတဲ့သူတွေအမှန်မမြင်ဘူးတနည်းအားဖြင့်တော့တဏှာများတဲ့သူတွေအမှန်မမြင်ဘူးကိုယ်နဲ့ပတ်သက်တဲ့သူစီကကိုကမျောလင်းချက်တွေပဲထားနေတဲ့အတွက်ကြောင့်မလို့မကောင်းတဲ့လူကြီးကိုလည်းကောင်းလေမလားဆိုပြီးတော့ပေါင်းမိတတ်ကြတယ်အတ္တကြီးတဲ့သူကြီးကိုလည်းညတလေမလားဆိုပြီးတော့ပေါင်းတတ်ကြတယ်အညိုအတေးကြီးပြီးတော့ရက်ဆက်တတ်တဲ့သူကြီးကိုလည်းပဲကိုနဲ့ဆိုလို့ရှိရင်မေတ္တာစိတ်တွေများရှိလာမလားထင်ပြီးတော့မိုက်မဲစွာမျောလင့်တတ်ကြတယ်လူဆိုတာဇယိုက်မပြင်ပါဘူးအတ္တကြီးတဲ့သူကအမြဲတမ်းအတ္တကြီးပါတယ်နောက်ရက်ဆက်တတ်တဲ့သူကလည်းအမြဲတမ်းရက်ဆက်ပါတယ်ဒီနေ့မရက်ဆက်ရင်တစ်လကြာရင်ရက်ဆက်ပါလိမ့်မယ်တစ်လနဲ့မရက်ဆက်သေးဘူးဆိုရင်လည်းစောင့်ကြည့်လိုက်ပါတစ်နှစ်ကြာရင်ရက်ဆက်ပါလိမ့်မယ်အဲ့တော့ဇယိုက်ဆိုတာမွေးကလေးကပါလာတဲ့သဘောတရားမြတ်စွာဘုရားကဟောထားတယ်ရာဂဇယိုက်နဲ့မွေးတဲ့သူရှိတယ်ဒေါသဇယိုက်နဲ့မွေးတဲ့သူရှိတယ်မောဟဇယိုက်နဲ့မွေးတဲ့သူရှိတယ်အဲ့ဒီအကုသိုလ်ဇယိုက်တွေဝိတ္တဇယိုက်နဲ့မွေးတဲ့သူလည်းရှိတယ်အတွေးများတဲ့သူတွေပေါ့သူဇယိုက်နဲ့သူမွေးလာကြတာအဲ့ဒါမကောင်းတဲ့ဘက်ကလူတွေကောင်းတဲ့ဘက်ကတော့တတ္ထာဇယိုက်တို့ဗုဒ္ဓဇယိုက်တို့ကြီးညိုတတ်တဲ့သဘောတရားနဲ့မွေးလာတဲ့သူတွေသူတို့ကကုသိုလ်ကောင်းမှုကိုပျော်မွေးတဲ့သူမျိုးနောက်ဗုဒ္ဓဇယိုက်ဆိုတဲ့ပညာအားကောင်းပြီးတော့မွေးလာတဲ့သူတွေငယ်ငယ်ကတည်းကတွေးတတ်တယ်ဆင်ခြင်တတ်တယ်မြင်တတ်တယ်အဲ့တော့ဒီဘက်မှာအစိုးဘက်ကဇယိုက်တွေပြောခဲ့ပြီးတဲ့အတိုင်းဒီဇယိုက်တွေဟာပြင်လို့မရဘူးပြင်လို့မရတဲ့အတွက်ကြောင့်အစကတည်းကသိတဲ့တယ်လူတွေကအစကတည်းကမတွေ့ခဲ့ရင်ကောင်းတာလို့ပြောတတ်ကြတယ်ဘာဖြစ်လို့အစကတည်းကမောဟဖုံးလွှမ်းပြီးတော့မကောင်းတာကြီးကိုကောင်းလေမလားလို့ဘာလို့ပေါင်းခဲ့တာတော့ဘာဖြစ်လို့အစတည်းကအတ္တကြီးတဲ့ဇယိုက်ကြီးပေါ်လွင်နေတဲ့သူကိုကိုယ့်လက်ထဲကြမှာပြုပြင်လို့ရမယ်လို့ဘာလို့မိုက်မဲစွာတွေးခဲ့တာတော့အစကတည်းကတိတာနေတဲ့သူ့ရဲ့ချွင်ရင်ချက်တွေကိုကိုယ့်မေတ္တာနဲ့ပြုပြင်လိုက်မယ်ဆိုပြီးဘာလို့မိုက်မဲစွာတွေးခဲ့တာတော့အဲ့ကိုမိုက်မဲခဲ့တဲ့အတွက်ကြောင့်မလို့အတ္တကြီးတဲ့သူကြီးကိုပေါင်းပြီးတဲ့အတွက်ကြောင့်သူအတ္တကြီးစွာပြုမှုတာကိုခံပြီးတော့မျက်ရည်ကျနေတာကိုယ်ထိုင်နေကိုယ်ကံပဲအစကတည်းကမေတ္တာတရားခေါင်းပါတဲ့သူတယောက်ကိုကိုယ့်အပေါ်မှာကွက်ပြီးတော့မေတ္တာများထားလိမ့်မလားဆိုပြီးတော့သူ့ရုပ်ကိုကြည်ပြီးသူ့စည်းစိမ်ကိုကြည်ပြီးကိုယ်ဘာသာကိုမမောပြီးတော့ပေါင်းခဲ့တာပဲသူရက်ဆက်သွားတော့သူသစ္စာပေါက်သွားတော့မှဝမ်းနေနေတာဘသူကြောင့်မှမဟုတ်ပဲကိုယ်ကြောင့်ပဲအစကတည်းက
တိတင်ရသားနဲ့မတိခဲ့တာကိုအမားပဲဒါကြောင့်မအပါနဲ့နောက်မထုံပါနဲ့ဉာဏ်အမြဲသုံးပါဉာဏ်ကိုအမြဲသုံးပြီးတော့တတိနဲ့ပဲနေပါမိမိကိုယ်ကိုမိမိကာကွယ်တတ်အောင်ဉာဏ်လေးတော့သုံးလိုက်ပါလို့ပြောချင်တာပါအားလုံးတရားနာပရိသတ်အပေါင်းမိမိဘဝကိုတတိတရားပညာတရားနဲ့အမြဲတမ်းကာကွယ်နိုင်ကြကုန်၍အမှန်ကန်သောသူများယုံမာသောသူများရဲ့ဘေးကနေဝေးကြပါစေအမြဲအေးချမ်းနိုင်ကြပါစေ